မာကျမတို့မြန်မာမိသားစုကနေပြီးတော့ဆရာကြီးယူတဲ့တန်းရောက်ခဲ့တဲ့အထိမ်းအမှတ်နဲ့ကျမတို့ဆရာကြီးကိုအောင်မေ့ဂုဏ်ပြုသောအဖြစ်ဆရာကြီးအတွက်ထိုက်တန်ခဲ့သူဆိုတဲ့သချင်းလေးကိုဆက်ဆိုနိုင်ခဲ့ပါတယ်လို့အလုံးရောက်ချင်းစီတိုင်းခွန်အားယူပြီးတော့ပေါ့နော်ဒီသချင်းလေးကိုနားတော်တာစင်ကြည်ကြဖို့ဖိတ်ခေါ်ပါတယ်လို့ရှာယုံကန်ဒီ